ကာတာနိုင်ငံတွင်ပြုတ်လုတဲ့အီရန်နဲ့အမေရိကန်ကြားကနျူကလ িয়ার သဘောတူညီချက်ဆွေးနွေးပွဲတွေတိုးတက်အောင်မြင်မှုမရဘဲအဆုံးတက်ခဲ့ကြောင်းတန်တမာများ၏ပြောကြားချက်ကိုကိုးကားက AB ကဇွန်လ30ရက်နေ့တွင်ရေးသားဖော်ပြထားပါသည်ကာတာနိုင်ငံထံကမြို့တော်တွင်ကျင်းပပြုလုပ်ခဲ့တဲ့ဆွေးနွေးပွဲတွေအောင်မြင်မဲ့အရေးအယောင်မတွေ့ရဘဲနှဲအကြံမှပြပြသွားခဲ့ကြောင်းယခုဆွေးနွေးပွဲတွေဗီယက်နမ်မြို့ဆွေးနွေးမှုအပြီးတွင်သဘောတူညီချက်ရရှိရေးပါဝင်ဆွေးနွေးတဲ့အစိပ်ပိုင်းများယာယီဆိုင်းငံ့ထောက်မှုအပေါ်ဆက်လက်ဆွေးနွေးကြခြင်းဖြစ်ကြောင်း AB ကသတင်းရေးသားထားပါသည်ဩစတြေးလျနိုင်ငံဗီယက်နမ်မြို့ဆွေးနွေးပွဲနောက်ပိုင်းအီရန်ဒီနိုင်ငံတကာအနုမြေစစ်ဆေးရေးမှူးများ၏စောင့်ကြည့်ကင်မရာကိုပိတ်ထားခဲ့ကြောင်းယခုဆက်လက်လုဆောင်မည်ဆိုပါကအနည်းဆုံးနျူကလ িয়ার ဘုံတစ်လုံးအထိထုတ်လုပ်နိုင်တဲ့စွမ်းအင်မြင့်တန့်စင်ပြီးယူရေနီယံအလုံးလောက်ရှိနေပြီဖြစ်ပါတယ်။ယခုဆွေးနွေးပွဲပြပြသွားခြင်းအပေါ်အီရန်နဲ့အမေရိကန်တို့ကတရားနဲ့တရားအပြန်အလှန်ပြစ်တင်နေကြတာကြောင့်နောက်တစ်ချိန်ဆွေးနွေးပွဲတွေဘယ်အချိန်မှဖြစ်ပေါ်လာမယ်ဒါမှမဟုတ်ဆက်လက်ဆွေးနွေးရရှိမရှိတို့ကိုရှင်းရှင်းလင်းလင်းမသိရသေးပါဘူး။ဥရောပတမကEU ဂျာဝင်ဖြန့်ဖြေသူအင်ရစ်ကီမိုရာကဒိုဟာမြို့တွင်နှစ်ရက်ကြာဆွေးနွေးမှုများမှာအပြင်းထန်ကြေထခဲ့တယ်လို့ Twitter လိုမှုကွန်ရက်တွင်ရေးသားခဲ့ပါတယ်။ကံမကောင်းအကြောင်းမလားတော့ EU ဖွဲ့ရဲ့ညှိနှိုင်းရေးမှုတယောက်အနေနဲ့မျှော်လင့်ထားတာထက်တိုးတက်မှုမရခဲ့ပါဘူး။နျူကလ িয়ার မပြန့်ပွားရေးနဲ့ဒေတာနဲ့တင်ငင်ရေးတို့အတွက်အရေးပါတဲ့သဘောတူညီချက်တရရဖို့လမ်းကြောင်းမှန်ဖို့ကိုပြန်တက်နိုင်အောင်ပို့ပြီးအာယုံဆိုင်လှုပ်ဆောင်သွားမှာပါလို့သူက Twitter မှာရေးသားလွှင့်နေခဲ့တာဖြစ်ပါတယ်။ဆွေးနွေးပွဲအကြောင်းကိုတက်စနင်သတင်းဌာနမှတရားဝင်ထုတ်လွှင့်ပြီးနောက်နိုင်ပိုင်းအကြံမှာပဲမော်ရာရဲ့သဘောထားမှတ်ချက်များထွက်ပေါ်လာခဲ့ခြင်းဖြစ်ပါတယ်။တက်စနင်ဒီအီရန်နိုင်ငံမှာသဘောထားတင်းမာတဲ့တော်လိုင်းရေးအဆောင်တပ်ဖွဲ့နဲ့နှိစက်တဲ့သတင်းဌာနလို့ယူဆရပါတယ်။အမေရိကန်ရဲ့ရည်တည်ချက်တွင်မျှော်လင့်ထားတဲ့သဘောတူညီချက်ထံမှစီးပွားရေးအီရန်ကျိုးရှိစိန်မှာအာမခံချက်မှာပါဝင်ကြောင်းအမီမဖော်လိုလိုသတင်းရင်းများကိုကိုကကတက်စနင်သတင်းဌာနကထုတ်လွှင့်ခဲ့တာဖြစ်ပါတယ်။ကျွန်တော်နိုင်ငံအတွက်စီးပွားရေးအကျိုးမရှိဘဲအီရန်ကိုကန့်တတ်ချုပ်ချယ်ဖို့ဝါရှင်တန်ကယခုသဘောတူညီချက်ကိုပြန်အသက်သွင်းရေးစ조사နေပါတယ်လို့တက်စနင်သတင်းတွေဖော်ပြထားတာဖြစ်ပါတယ်။ဆွေးနွေးမှု83နိုင်တဲ့အဓိကအသားစီးတရမှာအီရန်တော်လိုင်းအဆောင်တပ်ဖွဲ့ကိုအမေရိကန်ပိတ်ဆို့အရေးယူမှုဖြစ်ကြောင်းသိရပါတယ်။